အားလုံးပဲမင်္ဂလာပါ Java L2AN Program ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့အခုကျွန်တော်တို့ဒီဗီဒီယိုတင်ခန်းစာလေးကတော့အရင်ဗီဒီယိုတင်ခန်းစာမှာတုန်းကကျွန်တော်တို့ရေလက်စာဖြစ်နေတဲ့ Student Management လို့ခေါ်တဲ့ Project ကိုဆက်ပြီးမှပဲရေးမှာပဲဖြစ်ပါတယ်အဲ့တော့အရင်တော့ကကျွန်တော်တို့ရေးခဲ့တဲ့ Project ကိုအရင်ဆုံးသွားလိုက်မယ် Supply Text Editor ကိုဖွင့်လိုက်မယ်ပြီးရင်တော့အရင်တော့ကျွန်တော်တို့ဘယ်လောက်ထိပြီးသွားပြီလဲဆိုရင်တော့အဲ့ဒီ find စတဲ့နေရာတွေကိုတွားမယ်ပြီးရင် main.csv ကိုဖွင့်မယ်ခုကျွန်တော်တို့က login ဝင်မှာပေါ့เนาะ login ဝင်မယ်ပြီးတော့ login နာမည် password နဲ့ရိုက်ပြီးမှမှန်တယ်ဆိုရင်တော့ student management ကိုခေါ် review လေးကြာလာတယ်ပြီးတော့ကျွန်တော်တို့လောက်လို့ရမှာတွေကတော့ add student delete student edit student နဲ့ view student ဆိုပြီးမှရှိမှာပေါ့เนาะအဲ့ဒီနေရာမှာကျွန်တော်တို့ကနေပြီးတော့ပထမဆုံးចောင်းသားကို as student ဆိုတာလေးရေးပြီးတော့ရေပေါ့เนาะ1ဆိုတာလေးကိုရွေးလိုက်မယ်ဆိုရင် as student as new student ဆိုတဲ့ view လေးပေါ်လာတယ်အဲ့မှာကျွန်တော်တို့က class ကိုကြာတော့ sp ဆိုပြီးမှကျွန်တော်တို့ information တွေထည့်ပြီးမှ enter ခောက်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ data က successfully save ဆိုပြီးမှပေါ်လာတယ်ပြီးတော့ y ကိုနှိပ်ပြီးမှထွက်လိုက်မယ်ကျွန်တော်ရဲ့ file ကိုတွားပြမှာကြည့်မယ်ဆိုရင်တော့ခုနကကျွန်တော်တို့ထည့်လိုက်တဲ့ user name နဲ့ oh sorry ထည့်လိုက်တဲ့ student နဲ့သူရဲ့တက်ဆိုင် information တွေကိုတွားပြမှာ save ပေးမှာပေါ့เนาะအဲ့ဒီကျွန်တော်တို့ကနေပြီးတော့ရေးပြီးတွားရေပေါ့လေအဲ့တော့အခုကျွန်တော်တို့ထပ်ပြီးမှလောက်ရမှာကဘာလဲဆိုရင်တော့ delete student ပေါ့เนาะတကယ်လို့ဒါ number 1မဟုတ်ဘဲနဲ့ number 2ကိုရေးခဲ့မယ်ဆိုရင်ကျွန်တော်တို့က delete student လို့ခေါ်တဲ့ចောင်းသားတွေကိုဖြတ်လို့ရမယ် view တစ်ခုကျလာမယ်အဲ့ဒီနေရာမှာကျွန်တော်တို့ကចောင်းသားတွေကိုဖြတ်မယ်ဆိုတော့ကျွန်တော်တို့ခုစဉ်းစားတာကတော့ចောင်းသားတွေကို ID number နဲ့လည်းဖြတ်လို့ရတယ်ဥပမာကျွန်တော် ID number 1မှာရှိတဲ့ data တွေကိုဖြတ်ချင်တယ်ဆိုရင် ID number 1ရွေးလိုက်ပြီးဆိုတာနဲ့ ID number 1မှာရှိနေတဲ့ចောင်းသားသူရဲ့ information တွေအားလုံးပျောက်သွားမှာပေါ့เนาะနောက်ပြီးတော့ the list လို့ဆိုတဲ့နေရာမှာအခုကျွန်တော် number နဲ့နာမည်နဲ့လည်းဖြတ်ခိုင်းလိုက်မယ်ဆိုတော့ကျွန်တော်ចောင်းသားတွေကနေပြီးတော့နာမည်ကျွန်တော်က the list student ဆိုပြီးမှရွေးမယ်ပြီးတော့နာမည်ကိုရေးလိုက်မယ်နာမည်ရွေးမယ်ပေါ့เนาะနာမည်နဲ့ဖြတ်မယ်လို့ရွေးလိုက်တယ်ဆိုရင်တော့ចောင်းသားတွေကိုတွေ့ရဲ့နာမည်ကိုတိုက်ပြီးမှရှာမှာပေါ့လေတိုက်ရှာပြီးတော့အဲ့ဒီနာမည်တွေ့တာနဲ့ကျွန်တော်တို့ကနေပြီးတော့ဘာလို့မှာလဲဆိုတော့ဖြတ်လိုက်မှာပေါ့เนาะအဲ့လိုမျိုးပုံစံနဲ့ရေးမယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ student management folder ထဲမှာ new file တစ်ခုယူမယ်ပြီးတော့တွေ့ကိုကြာတော့ the list student.java ဆိုပြီးမှJava file တစ်ခုတည်ဆောက်လိုက်မယ်။ပြီးတော့ကျွန်တော်တို့ public class name နဲ့ delete student ဆိုပြီးပေါ့။ကျွန်တော်တို့ကရေးမယ်။ပြီးတော့သူ့ကိုကြတော့ main method တစ်ခုထည့်မယ်။ပြီးအရင်ဆုံးကျွန်တော်တို့ကဒါလေးကို scanner import လုပ်မယ်။ Java ထဲမှာမှာ util ထဲမှာမှာ scanner ပြီးရင်ကျွန်တော်တို့ခုက delete student view ပေါ့เนาะအဲ့ဒါလေးအရင်ဆုံး print ထုတ်ပြမယ်ပြီးတော့နောက်တော့ရထားလိုက်မယ်ပြီးအခုကျွန်တော်ဖန်တီးလိုက်တဲ့ delete student လို့ခေါ်တဲ့ java file ကို combine လုပ်ပြီးမှ class file တစ်ခုတည်ဆောက်မယ် class file တစ်ခုထုတ်မယ်ပြီးတော့အဲ့ဒီ class file ကိုအဲ့ဒီ file ကို rambo address เนาะဒီ path file ပြောင်း path file တစ်ခုဖန်တီးမယ်နောက်ပြီးတော့အဲ့ဒီ path file ကို exe file ပြောင်းလိုက်မှာပေါ့เนาะဟုတ်ပြီအဲ့ဆိုရင်တော့အခုကျွန်တော်ဖွင့်ထားတဲ့ information စီကိုတွားမယ်ဖွင့်ထားတဲ့ file စီကိုတွားမယ်နောက်ပြီးတော့အဲ့ဒီနေရာမှာ command window ဖွင့်မယ်ပြီးရင်ကျွန်တော်တို့ခု java စီနဲ့ pair ကို combine လုပ်ရမှာလဲဆိုရင်တော့ delete student.java ကို combine လုပ်မယ်ပြီးရင်တော့ကျွန်တော် delete student ကို combine လုပ်ပြီးတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီနေရာမှာဒီအရာလေးတွေကိုဖွင့်လို့ရဖို့အတွက် path file တစ်ခုဖန်တီးမယ် right click နေပြီးမှ new ထဲမှာ text document ဆိုတာလေးယူမယ်တို့ကိုကြာတော့ delete student.pat ပေါ့เนาะ path file ဖန်တီးမယ်အဲ့တော့အဲ့ဒီ path file ထဲမှာကျွန်တော်တို့ကဒီထဲမှာရှိနေတဲ့အခြား path file မှာရှိနေတဲ့ code တွေကိုပဲ copy ကူးမယ် echo off ရဲ့ color ပြောင်းလာရဲ့ size ပြောင်းလာရဲ့ပေါ့เนาะပြီးရင်တော့အခုနောက်ကကျွန်တော်တို့ဖန်တီးလိုက်တဲ့ delete student.pat လေးကို right click နေပြီးတော့ edit ဆိုတာလေးကိုရွေးမယ်ပြီးတော့ခုနက control c နဲ့ copy ကူးခဲ့တဲ့ဒီ code တွေကိုဒီမှာ control v နဲ့
ลาบิโรปิสลงแม้อพูดจนรู้แล้วแม้ไฟล์ก็ the list students ลาพิเศษไอ้เราตัดเลือก contrast นะเพียงเซฟไหมพี่เนาะจนรู้ตาตาไปคลิกเข้าไปมาพูดแล้วแม้ส่วนเนาะอพูดจนรู้ the list student views ว่าเลยพอลาพี่เอาไปไอ้เราอพูดจนรู้ย่าลาได้ที่ the list student .pat ไฟล์ก็ eac ไฟล์เปล่าไหมไอ้เราเราว่า advancedPAT to EAC converter လေးကိုဖွင့်မယ် file ဆိုပြီးမှ open ဆိုပြီးတော့ခုကျွန်တော်တို့ဒီ location ပေါ့เนาะအဲ့ဒီ location ကိုတွားပြီးမှဖွင့်မယ် sorry system ဆိုဟုတ်ပါဆိုတော့ကျွန်တော်တို့ဒီအိမ်မှာတွားလိုက်တော့မယ်။ ਈ တန်းမှာ Java tutorial တန်းမှာ SMS တန်းမှာအခုကျွန်တော်တို့ပြောင်းပါက thelist.student.pat ကိုပြောင်းမယ်။ open လုပ်မယ်ပြီးတော့ bills လုပ်မယ်။ bills .exe နောက်ပြီးတော့အခုကျွန်တော်တို့အဲ့ဒီနေရာကိုတွားပြီးမှ save မယ်။ Java tutorial တန်းမှာ student management system တန်းမှာအခုကျွန်တော်တို့နာမည်ပေးမယ် the list student လို့နာမည်ပေးလိုက်မယ်ပြီးတော့ save လိုက်မယ်ဟုတ်ပြီဒါလေးကိုပေးလို့ရပြီဆိုတော့ကျွန်တော်တို့ခုနက save ไว้တဲ့ folder ထဲကိုပြန်တွားမယ်ဆိုရင်တော့ the list student.exe ဆိုတဲ့ file လေးရောက်လာပြီနောက်က double click ခောက်ပြီးတော့ဖွင့်မယ် site နည်းနည်းလေးပြန်ချိန်မယ် property ထဲမှာ28ထားလိုက်မယ်โอเคพี่เอาพี่อ่ะဆိုရင်တော့ကျွန်တော်တို့ကနေပြီးတော့တကယ်လို့ဒါ student management ကနေပြီးတော့1မဟုတ်ဘဲနဲ့2ဆိုတော့ the list student ဆိုတာလေးကိုရွေးခဲ့မယ်ဆိုရင်တော့ the list student.exe ကိုတွားပြီးမှဖွင့်ပေးရမှာပေါ့เนาะအဲ့ဒါကြောင့်မို့လို့ကျွန်တော်အပေါ် code တွေကို copy ကူးမယ် control v နဲ့ save မယ် sorry control v နဲ့ paste လုပ်မယ်ပြီးတော့အခုကျွန်တော်တို့ RAM ရဲ့ program က S student မဟုတ်ဘူး the list student ပေါ့နော် the list student.exe ဆိုပြီးမှရှိမယ်ဟုတ်ပြီအဲ့တော့ဒါလေးကို control s နဲ့ save ပြီးမှ student management လေးကို student management ဆိုတဲ့ java file ကိုထပ်ပြီးတော့ combine လုပ်မယ်ဟုတ်ပြီအဲ့ဆိုရင်တော့အဲ့ဒီနေရာလေးကိုတွားမယ် student management လေးကိုဖွင့်ပြီးမှ number 2ရွေးချိမယ်ဆိုတော့ကဒီ EAC ပေါ့เนาะပြီးတော့ the list student ဆိုတာလေးကိုရွေးမယ်အနာခောက်မယ်ပြီးတော့ the list student view ဆိုတာလေးပေါ်လာပြီဟုတ်ပြီအဲ့ဆိုရင်တော့အခုကျွန်တော် the list student view ထဲမှာရေးရမယ့် code တွေကိုရေးမယ်အဲ့တော့အရင်ဆုံးကောင်းစင်တက်မယ်ကောင်းစင်တက်ဖို့အတွက်ဒီဘက်မှာရှိတဲ့ကောင်းစင်လေးကိုပဲ copy ကူးလိုက်မယ်ပြီးတော့အခုကျွန်တော်တို့ကဘာလုပ်ရမှာလဲဆိုရင်တော့ the list student ကနေပြီးတော့ number နှစ်ခုရွေးခိုင်းမှာပေါ့နော် number 1ဆိုရင်တော့ the list by id id နဲ့ဖြတ်မှာလားဒါမှမဟုတ်ဘူးဆိုရင်တော့နာမည်နဲ့ဖြတ်မှာလားဆိုတာကိုရွေးချယ်ခိုင်းမှာပေါ့နော်အဲ့ဆိုရင်တော့အခုကျွန်တော်တို့ system.out.print ဆိုတာလေးကို print out ပေးမယ်ပြီးတော့နောက်တစ်ခါနေပြီးတော့ the list ဆိုပြီးတော့တလေးပိုင် ID ပေါ့เนาะ number 1ပေါ့လေ number 1ကိုရွေးမယ်ဆိုရင်တော့ ID နဲ့ဖြတ်မယ်နောက်ပြီးတော့ number 2ကိုရေးခဲ့မယ်ဆိုရင်တော့နာမည်နဲ့ဖြတ်မယ်ဆိုတာလေကျွန်တော်တို့ကရေးပေးမယ် the list by student name ပေါ့เนาะအပေါ်မှာလဲ student ID လို့ပေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ကဆိုပြီးတော့ array လေးကိုဖြုတ်မယ်ပြီးတော့ရလာတဲ့အခုကျွန်တော်တို့ number နှစ်ခုကိုပေါ့နော် integer ans ဆိုပြီးမှ answer ထဲမှာထည့်ပေးမယ် integer ans equal to sc.nick line ပေါ့နော် sorry sc.nick in ပေါ့ integer term ပေါ့ရေကျွန်တော်တို့ကယူချင်တော့
อันนี้เนาะตะเกลือตา if เนี่ยซิจิเมย์ answer ก็1ผิดแค่เมย์ส่วนเนาะเราก็ id เนี่ยผิดเมย์နောက်ပြီးတော့ตะเกลือanswer ก็1ไม่ဟုတ်ပဲเนี่ย2ผิดแค่เมย์ส่วนเนาะเราก็นามเนี่ยผิดเมย์နောက်ပြီးတော့ติโลมาไม่ဟုတ်ဘူးအခြားတခုခုများရွေးခဲ့เมย์ส่วนเนาะ system.out print line เนี่ยinvalid number ป่ะเนาะဆိုတာလေးကိုကျွန်တော်တို့ကထည့်ပေးလိုက်မယ်။ဟောပြီးအဆိုရင်တော့ကျွန်တော်တို့ number 1ကိုအရင်ဆုံးစဉ်းစားမယ် ID နဲ့ဖြတ်မှာပေါ့เนาะ။ဆိုတော့ ID နဲ့ဖြတ်မှာဆိုတော့သူတို့ကိုID number ဘယ်လောက်လဲဆိုတာလေးကိုကျွန်တော်တို့ကတောင်းပါမယ်။တောင်းပြီးတော့ကျွန်တော်တို့က function တစ်ခုဖန်တီးမယ်။အဲ့ဒီ function ကနေပြီးတော့ ID တစ်ခုထည့်ပေးမယ်။ထည့်လိုက်တဲ့ ID ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အဲ့ဒီ ID ကိုတွားပြီးမှ file ထဲမှာတွားဖြတ်မှာပေါ့เนาะ။ဟောပြီးအဆိုရင်တော့ system.out print line နဲ့enter id ပေါ့เนาะတက် list ဆိုပြီးတော့ id number ထည့်ခိုင်းမယ် ln လေးကိုဖြုတ်မယ်ပြီးတော့ကျွန်တော်တို့ရလာတဲ့ id ကို integer id ဆိုပြီးမှ sc.nextins လေးနဲ့ထည့်ပေးမယ်ပြီးရင်တော့ကျွန်တော်တို့အခုကဘာလုပ်မှာလဲဆိုရင်တော့ကျွန်တော်တို့ဒီအရင်တော့ရေးထားတဲ့file handler လို့ခေါ်တဲ့ file ပေါ့เนาะ file handler java ထဲမှာနောက်ထပ် function တစ်ခုရေးမယ်အဲ့ဒီ function ရဲ့နာမည်ကတော့ delete ပေါ့เนาะဖြတ်မယ်ဆိုတဲ့နာမည်ပေါ့လေအဲ့တော့အဲ့ဒီဖြတ်မယ်ဆိုတဲ့ delete ဆိုတဲ့ function ကိုရေးပြီးတော့ကျွန်တော်တို့ကနေပြီးတော့ delete student ကနေပြီးတော့ file handler ထဲမှာရှိနေတဲ့ delete ဆိုတာလေးကိုခေါ်လိုက်မယ်ဆိုရင် id လည်းပဲထည့်ပေးလိုက်မယ်ဆိုရင်အဲ့ဒီ id ကိုကျွန်တော်တို့ကနေပြီးတော့ဖြတ်ပေးမယ်နော်တို့ဒီ method တစ်ခုရေးมาပေါ့เนาะအရင်ဆုံး file handler လေးကို object အရင်ဆုံးတည်ဆောက်လိုက်မယ် file handler f equal to new file handler ပေါ့เนาะအဲ့တော့အခုကျွန်တော်တို့ handler လုပ်မဲ့ file ကဘယ် file လဲဆိုရင်တော့ student ဆိုတဲ့ file ဖြစ်တဲ့အတွက်ကြောင့်မို့လို့အခုကျွန်တော်တို့က student ဆိုတဲ့ file ရှိတဲ့နေရာပေါ့เนาะဘယ်ထဲမှာရှိတယ်လဲဆိုရင်တော့ file ဆိုတဲ့ထဲမှာstudent.txt ထဲမှာပေါ့เนาะအဲဒီ student.txt ထဲမှာအဲဒီ file ကိုကျွန်တော်တို့က object အရင်ဆုံးတည်ဆောက်လိုက်မယ် object တည်ဆောက်လိုက်တဲ့ဆိုတော့တို့ကနေပြီးတော့အဲဒီ consider ကိုတွားခေါ်มาပေါ့เนาะဒီ string path ဆိုပြီးมาအဲဒီကျွန်တော်တို့ string number ဝင်လာတဲ့ consider ကိုခေါ်ပြီးတော့ file ဒီ object တည်ဆောက်ပေးတယ် file ကမရှိသေးဘူးဆိုရင်တော့ create လုပ်ပေးတယ်ပေါ့เนาะရှိပြီသားဆိုရင်တော့မလုပ်တော့ဘူးပေါ့လေအဲဒီအတိုင်းခေါ်မယ်ခေါ်ပြီးတွားပြီးဆိုရင်တော့ကျွန်တော်တို့အခုဒီ f8 ထဲမှာနောက်ထပ်ကျွန်တော်တို့ရေးရမယ့် function ကဘာလဲဆိုရင်တော့ file handler ထဲမှာ delete ဆိုတဲ့ function ကိုရေးမယ်ပြီးတော့ to ထဲကိုကျွန်တော်တို့က id ပေါ့เนาะခုနက integer အနေနဲ့လက်ခံလိုက်တဲ့ id ဆိုတာလေးကိုထည့်ပေးလိုက်မယ်ဆိုပြီးတော့ကျွန်တော်တို့ထည့်ပေးလိုက်မယ်ထည့်ပေးလိုက်တဲ့ခါမှာအဲ့ဒီ function ကနေပြီးတော့ဘာလုပ်မှာလဲဆိုရင်တော့ true နဲ့ false နဲ့ကို return ပြန်ပေးမှာပေါ့เนาะ true နဲ့ false နဲ့ကို return ပြန်ပေးမဲ့ function တစ်ခုရေးမယ်ตัว delete successful ဖြစ်တယ်ဆိုရင်တော့ true ကို return ပြန်ပေးပြီးတော့ successful မဖြစ်ဘူးဆိုရင်တော့ false ကို return ပြန်ပေးမယ် program လေးကိုကျွန်တော်တို့ကရေးရမှာပေါ့เนาะ obs ဆိုရင်တော့ file handler ကိုတွားမယ်ပြီးတော့ကျွန်တော်တို့အခုပြန်มาလဲဆိုရင်တော့ဒီပေါ်မှာပဲကျွန်တော်တို့ရေးလိုက်တော့မယ် public ဆိုပြီးမှ boolean ကို return ပြန်ပေးမယ် del delete ဆိုတဲ့ delete ဆိုတဲ့ function ကိုရေးမယ်ပြီးတော့ဝင်လာမှာကတော့ integer id နဲ့တို့ကဘာလို့မှာလဲဆိုရင်တော့ဖြတ်မယ်ပေါ့နော်ဟုတ်ပြီအဲ့ဆို file တစ်ခု file ထဲမှာရှိနေတဲ့ data တွေကိုကျွန်တော်တို့ကဘယ်လိုမျိုးဖြတ်နိုင်တယ်လဲဆိုရင်တော့ဒီမှာဆိုရင်ပေါ့နော်ပထမဆုံးကျွန်တော်တို့က id နဲ့ဖြတ်မယ်ဆိုရင်တို့ကအရင်ဆုံးဒီ temporary file တစ်ခုဖန်တီးရတယ်နောက်ပြီးတော့အဲ့ဒီ temporary file ထဲမှာမှာတို့ဒီ student.txt ထဲမှာရှိနေတဲ့ file တွေအားလုံးကို copy ကူရမှာပေါ့နော်အားလုံးတော့မဟုတ်ဘူးပေါ့လေကျွန်တော်တို့နေပြီးတော့ header တွေကို copy ကူမယ်နောက်ပြီးတော့သူ့ထဲမှာရှိတဲ့ data တွေကို copy ကူမယ်နောက်ပြီးတော့ကျွန်တော်တို့ copy ကူခြင်းနဲ့ id number ရောက်ခဲ့မယ်ဆိုရင်အဲ့ဒီအရာကို copy မကူဘဲနဲ့ကျော်သွားမှာပေါ့နော် skip the line ဆိုပြီးမှအဲ့ဒီ line ကိုကျော်ပြီးမှ channel line တွေကို copy ကူမယ်နောက်ပြီးတော့ဒီ original file ကိုဖြတ်မယ်ဖြတ်ပြီးတော့အဲ့ဒီကျွန်တော်တို့ကခုနက temporary file အနေနဲ့ဖန်တီးလိုက်တဲ့ file ကို student.txt ဆိုပြီးမှကျွန်တော်တို့အခု original file အတိုင်းပဲနာမည်ပြန်ပေးရမှာပေါ့เนาะအတိအကဆိုလို့ရှိရင်တော့ file ကို copy file တစ်ခုကိုကျွန်တော် file ထဲမှာချစ် data တွေကိုတစ်ချောင်းအချောင်းလိုက်ဖြတ်ချင်တဲ့အခါမှာကျွန်တော်တို့က file ကို temporary ဖန်တီးမယ်နောက်ပြီးအဲ့ temporary file ကို
original file เนี่ยရှိတဲ့ data တွေတချို့ copy ကူးမယ်ကျွန်တော်တို့ channel မှာကတော့ copy မတော့ဖြတ်ချင်တဲ့ data ကိုじゃ copy မကူးဘူး PDF file ကို rename ပြန်လောက်ရမှာပေါ့เนาะအဲ့ဒီပုံစံအတိုင်းရေးရမှာပေါ့လေဟုတ်ပြီအဲ့ဆိုရင်เนาะ delete delete theme မှာကျွန်တော်တို့က file နဲ့ backup ပြီးမှ handle လုပ်မှာဆိုတဲ့အကြောင်းမှာတော့ try နဲ့ cast name theme မှာရေးပေးမယ်ပြီးတော့ exception e တကယ်လို့ဒါ error တက်မယ်ဆိုရင်တော့ system.out.println လေးနဲ့ some error ဆိုတာလေးထောက်ပေးမယ်ပြီးတော့ကျွန်တော်တို့က return false ပေါ့နော်ဟာပြီအဲ့ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ temporary file တစ်ခုဖြန်ပြီးရမှာပေါ့နော်file ဆိုတဲ့ကျွန်တော်တို့အပေါ်မှာ import လုပ်ထားတဲ့ file ကို object အတိတ်တိဆောက်မယ် temp file temp temp လို့ပဲနာမည်ပေးလိုက်တော့မယ် sorry တော့ file ဆောင်နာမည်လာတာပေါ့နော် new file အခုဖြန်ပြီးရမယ့် file ရဲ့နေရာကတော့ကျွန်တော်တို့ကဒီ file ဆိုတဲ့ location ထဲမှာ temp temp.tht ဆိုတာလေးကိုဖြန်ပြီးမယ်နောက်ပြီးတော့ file writer တစ်ခုဖြန်ပြီးမယ်temp file writer ကိုကြတော့ fw လို့ပဲနာမည်ပေးလိုက်တော့မှာဗျာ new ဆိုပြီးတော့ file writer အခုကျွန်တော်တို့ write လုပ်ချင်တဲ့ file က temp ကိုကျွန်တော် data တွေထည့်မှာဆိုတော့ temp ထည့်ပေးလိုက်မယ် temp file ထည့်ပေးမယ် append mode ကို true ထားထားပေးမယ်နောက်ပြီးတော့အခုကျွန်တော်တို့ကဒီแท้มาရှိနေတယ်ကျွန်တော်တို့ student.txt แท้มาရှိတဲ့ data တွေကိုဖတ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ scanner ကို object တစ်ခုတည်ဆောက်မယ် import လုပ်ထားပြီးဒါ scanner object တစ်ခုတည်ဆောက်မယ်ပြီးတော့သူ့ကို sc လို့ပဲနာမည်ပေးတယ် new scanner ပေါ့เนาะဆိုတော့ကျွန်တော်တို့ scan လုပ်ချင်တဲ့ file ကဘယ် file လဲဆိုရင်တော့student.txt ပေါ့เนาะအဲ့ဒီ student.txt ကို scan လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုအရင်ဆုံးကျွန်တော်တို့က object တိဆောက်မယ် new file ဆိုပြီးတော့ file ထဲမှာမှာ student.txt လေးကိုဖြန်ပြီးမယ် file student.txt စာလုံးပေါင်းတော့မှန်ပါတယ်ဟုတ်ပြီအဲ့ဆိုရင်တော့ scanner နဲ့အဲ့ဒီ file ကိုဖတ်မယ်ပထမဆုံးကျွန်တော်တို့လောက်ရမှာက copy ကူးရမှာပေါ့နော် copy ကူးတဲ့နေရာမှာကျွန်တော်တို့မဖြစ်မနေ copy ကူးရမယ့်ဟာကတော့ဒီ header ပေါ့နော် header တွေကိုမဖြစ်မနေ copy ကူးရမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို while လို့ထဲမှာမထည့်တော့အရင်ဆုံးကျွန်တော်တို့ကဆိုပါစို့ fw ထဲကို append လုပ်မယ်ဘာကို append လုပ်မှာလဲဆိုရင်တော့ sc ထဲကနေပြီးတော့ next line လို့ခေါ်တဲ့ function ကိုခေါ်တဲ့အခါမှာပထမဆုံး header ကို header ကို copy ကူးလိုက်တယ်ဟုတ်ပြီเนาะအဲ့ဆိုရင်เนาะကျွန်တော်တို့ copy ကူးပြီးသွားပြီဆိုရင်တချောင်းချမှာပေါ့လေ backslash n လေးခံပေးမယ်ဒါကတော့ဘာဖြစ်မှာလဲဆိုရင်เนาะ new line ပေါ့လေပြီးရင်တော့ကျွန်တော်တို့က y နဲ့ shift မယ် sc ထဲကနေပြီးတော့ has next ဆိုတဲ့ function ကိုခေါ်မယ်နောက်ထပ် line တွေရှိသေးသလားဆိုတာပေါ့เนาะ has next ဆိုတဲ့ function လေးကို copy သွားတဲ့အခါမှာကျွန်တော်ဘာလုပ်ရမလဲဆိုရင်เนาะအရင်ဆုံးကျွန်တော်တို့က ID နဲ့ဖြတ်ရမှာဖြစ်တဲ့အကြောင်းမလို့ ID နဲ့ကျွန်တော်တို့ရောက်နေတဲ့ ID နဲ့ဖြတ်ချင်တဲ့ ID နဲ့တူပြီလားဆိုတာကိုစစ်ရမှာပေါ့နော်စစ်ရမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကအပေါ်မှာပေါ့လေ integer ဆိုပြီးမှ line equal to 0ဆိုပြီးမှကြိုပြီးမှပေးထားလိုက်မယ် line number ဘယ်လောက်ရောက်သွားပြီလဲပေါ့နော်အဲကျွန်တော်တို့ကနေပြီးတော့ student.txt ကနေ caption ကိုဖြတ် caption copy ကူလိုက်ပြီးအဲ့ဆိုရင်တော့ line number 1ရောက်လာမယ် line number 1ရောက်လာတဲ့အခါမှာ id number 1ပေါ့နော် id number 1နဲ့ line number 1နဲ့ဖြတ်ချင်တဲ့ id နဲ့ဝင်လာလိုက်တဲ့ line number နဲ့ id နဲ့ကိုက်ညီပြီလားစစ်ကြည့်တယ်ကိုက်ညီတယ်ဆိုရင်တော့ copy မကူဘူးအဲ့လိုမျိုးပုံစံနဲ့လုပ်မှာပေါ့နော်လုပ်မှာဆိုတော့ကျွန်တော်တို့က line ကိုဒီမှာတက်တုံးမယ်ပြီးတော့ if နဲ့စစ်မယ် line နဲ့ကျွန်တော်တို့ဝင်လာတဲ့ id နဲ့ညီခဲ့မယ်ဆိုရင်တော့အဲ့ဒီ line ကိုကျွန်တော်copy မကူးရအောင် copy မကူးရတဲ့အတွက်ကြောင့်မို့ sc.nextline function ခေါ်ပြီးတော့ကြော်လိုက်မယ်ပြီးတော့ကျွန်တော်က continue ဆိုပြီးမှ looping တစ်ခါကြော်လိုက်မှာပေါ့နော်အောက်မှာရှိတဲ့အခုကျွန်တော်တို့ copy ဆိုတဲ့ code copy ကူးမဲ့ code တွေကိုကြော်သွားပြီးတော့ကျွန်တော်
ก็ไปตีไลน์กูเช่นอะไรแต่ปงสันมีบ่เนาะไอ้เรื่องมีปงสันเรามาพิจารณาจังมั้งเนาะนั่นเราก็ไลน์หน้าดีเนี่ยดูไหมส่วนไอ้ที่ไลน์กูจอไหมพี่รอ continue ส่วนจังมั้งเนาะ while loop กูนั่นราคาเปลี่ยนล่าสุดแต่เอามาชี้จะกู้ติดกูมาเรียนเราบ่เนาะไอ้เราเอามาชี้จะกู้ติดกับปาร์ตี้เลยส่วนเนาะนั่นเราก็ fw มาชี้นี่แหละ append sc dot next line บ่เนาะsc dot next line สุดาเลยขอไหมพี่รอ fw dot append เนี่ย new line กูคันไปไหมအဲ့တော့ဆိုရင်တော့ကျွန်တော်တို့က while လို့ပြီးသွားတာနဲ့အဲကျွန်တော်တို့ student.txt ထဲမှာရှိတဲ့ file တွေအားလုံးက temp ဆိုတဲ့ file ထဲမှာရောက်သွားအောင်ပါเนาะကျွန်တော်တို့မကို copy delete လုပ်ချင်တဲ့ file ကလွယ်လို့ပေါ့နိပြီးရင်တော့ကျွန်တော်တို့ကတိတိပြီးသွားပြီဆိုရင်တော့ file writer လေးကို close လုပ်ပေးမယ် scanner လေးကိုလည်းပဲ close လုပ်ပေးမယ်ပြီးတော့အရင်ဆုံးကျွန်တော် return ဆိုပြီးမှchoose ဆိုပြီးမှတော့က return ပြန်လိုက်မှာပေါ့เนาะကျွန်တော် file ဖြတ်တာနဲ့ rename လောက်တာနဲ့ကအရင်နောက်မှာပြန်ရေးလိုက်မယ်အတိကတော့ခုက temp file တခုထွက်လာအောင်မယ်အဲ့ဒီ temp file ထဲမှာကျွန်တော်တို့ဖြတ်ချင်တဲ့ id number ကတော့ရှိမနေရဘူးဆိုတဲ့ဟာလေးဖြတ်ရမှာပေါ့เนาะဟုတ်ပြီအဲ့တော့ file handle ကိုနောက်တစ်ခါဘာလုပ်မှာလဲဆိုရင်တော့ combine လုပ်မယ်အဲ့တော့ error မရှိဘူး java c နဲ့ပြီးတော့အခုကျွန်တော်တို့ delete student ဆိုတာလေးကိုသွားပြီးမှခေါ်ကြည့်မယ် delete student.exe ဟုတ်ပြီအဲ့ဆိုရင်တော့ closure ကျွန်တော်တို့က id နဲ့ဖြတ်ပါမယ်ဆိုတဲ့ဟာလေးပဲရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ delete student by id ဆိုတာလေးကိုရေးမယ်နောက်ပြီးတော့ enter id you want to delete တဲ့ဟုတ်ပြီအဲ့ဆိုကျွန်တော် number 2ကို ID number 2ကိုကျွန်တော်ရွေးကြည့်လိုက်မယ်။အဲနာခောက်လိုက်တဲ့ပျောက်သွားပြီပေါ့နော်။ပြီးတော့ကျွန်တော်တို့အခုဒီ file ထဲမှာ temp file တစ်ခုရောက်လာပြီ။အဲဖွင့်ကြည့်လိုက်မယ်။ဟုတ်ပြီ။အဲ့ဆိုရင်တော့အခုလောလောဆယ်ဆယ်ကျွန်တော်တို့ဒီ temp file ထဲမှာဒီ data တစ်ခုမှမရောက်လာသေးဘူးပေါ့နော်။အာဘာလို့မရောက်လာသေးတာလဲဆိုရင်ကျွန်တော်တို့တစ်ခုချင်နေသေးတယ်။ဘာချင်သေးတယ်လဲဆိုရင်တော့ file temp file ကိုကျွန်တော်တို့ဖန်နေတဲ့နေရာမှာဒီမှာပေါ့နော်။တို့ကိုကျွန်တော်တို့က function တစ်ခုခေါ်ဖို့မိသွားပါဘောလေ create new file ဆိုမှ file တစ်ဖန်တီးတာပေါ့เนาะဆိုတာလေးဖန်တီးဖို့မိသွားပြီးမှနောက်ထပ်တစ်ခုကပါလဲဆိုရင်တော့နောက်ဒီ file writer ဆိုတဲ့ဒီ constructor ကိုတိစောက်တုံးက file handler ပေါ့เนาะ file handler constructor ကိုတိစောက်တုံးကကျွန်တော်တို့ဒီ file writer ဆိုပြီးမှ object တခုတိစောက်ခဲ့တယ်။နောက်ပြီးတော့ကျွန်တော်ဒီမှာဆိုရင်ပေါ့လေ။append mode ကိုကျွန်တော် true မပေးထားဘူး။မပေးတဲ့အတွက်ကြောင့်မလို့သူကအဲ့ဒီ file ထဲမှာတွားပြီးမှ data တွေအသေးရေးတလို့မျိုးဖြစ်သွားတာပေါ့နော်။အဲ့တော့ဒီမှာဆိုရင်တော့ student.txt ဖွင့်ကြည့်လိုက်မယ်။ဆိုရင်တော့ကျွန်တော်တို့ဒီ student.txt ထဲမှာပါ data မှမရှိတော့ဘူးဗျာ။အတိအကပါကြောင့်လဲဆိုရင်ဒီမှာကျွန်တော် append mode ကိုမ on ထားလိုက်ဘူးပေါ့เนาะအကောင်းဆုံးကတော့ဒီမှာ file writer ကိုကျွန်တော်မတုံးဘူးပေါ့လေဒီနားလေးမှာမတုံးတော့တဲ့အတွက်ကြောင့်မလို့ဒီနှစ်ခုကို comment လုပ်လိုက်တော့မယ် comment လောက်တာတည်းဖြတ်လိုက်တာပိုကောင်းပါတယ်တကယ်တော့ file object လေးကိုပဲဖန်တီးပေးလိုက်တာပေါ့เนาะအဒီခု constructor မှာဆိုရင်เนาะ file writer နဲ့ပတ်သက်ပြီးမှကျွန်တော်တို့ကဘာမှလုပ်စရာမလိုဘူးလေအဲ student.txt ထဲက data တွေကမရှိတော့ကိုအနေကိုဘာလို့ရတော့မှာလဲဆိုရင်တော့တွားပြီးမှထည့်ပေးရမှာပေါ့เนาะ student ကနေပြီးတော့အရင်ဆုံး student.txt ကိုပြန်ဖြည့်ရတော့မှာပေါ့လေဖြတ်မယ်ပြီးတော့ student ကိုဖွင့်ပြီးတော့အထက်မှာ data နှစ်ခုလောက်ထည့်လိုက်မယ် student class ကရှစ်တန်းဆိုပါစို့အဲ့ဆိုရင်ကျွန်တော်တို့ file ထဲမှာ student ဆိုတာလေးရောက်လာပြီအဲ့ထဲမှာ data တစ်ခုရောက်နေပြီပေါ့เนาะအဲ့ဆိုရင်ကျွန်တော်တို့ကလောလောဆယ်ပါပြင်ပါလဲဆိုရင်တော့ file handler ဆိုတဲ့ constructor ထဲမှာ file writer လေးကိုဖြတ်လိုက်တယ်နောက်ပြီးတော့ delete ဆိုတဲ့ထဲမှာကြာတော့ကျွန်တော်ဒီတစ်ခုပေါ့เนาะထပ်တိုးလိုက်တာပဲရှိရဲ့ဟုတ်ပြီအဲ့ဆိုရင်တော့ဒါလေးကိုကျွန်တော်နောက်ထပ် combine လုပ်ပြီးမှ send ကြည့်မယ် java c နဲ့
500.java ပေါ့เนาะအဲ့ဒါလေးကို combine လုပ်ရမယ်နောက်ပြီးတော့အဲ့ဒီနားလေးကိုတွားပြီးတော့ delete student ဆိုတာလေးကိုဖွင့်မယ်ပြီးတော့ကျွန်တော်တို့က id နဲ့ဖြတ်ပါမယ်1ယူလိုက်မယ်အာပြီးတော့ id number ကဆိုပါစို့ id number 2ကိုကျွန်တော်ကဖြတ်မှာပေါ့เนาะ enter ခောက်လိုက်မယ်ထွက်သွားပြီအဲ့တော့ကျွန်တော်တို့ file ထဲဝင်ကြည့်မယ် temp file တစ်ဖိုင်ရောက်လာပြီဖွင့်ကြည့်လိုက်မယ်အဲ့ဒီ temp file ထဲမှာမောင်မောင်တယောက်တည်းပဲပါလာတယ်လလမပါလာတော့ပေါ့เนาะ id number 2မပါလာတော့ဟုတ်ပြီအဲ့ဆိုရင်တော့ကျွန်တော်တို့ဒီပုံစံအတိုင်းနဲ့ဘာလို့ delete ဖြတ်လိုက်မယ်ပုံစံအတိုင်းနဲ့ file တွေကိုကြောက် ကျွန်တော်လိုချင်တဲ့အရာတော့ဖြတ်ပြီးမှ copy ကိုလို့ရသွားပြီနောက်တစ်ခါကျွန်တော်တို့ဘာလုပ်ရမှာလဲဆိုရင်တော့အဲ့ဒီ file ကို temporary file ကို student.txt နဲ့ပြန်ပြီးမှနာမည်ပေးရမယ်မပေးခင်မှာဆိုရင် student.txt ကရှိပြီးသားဖြစ်တဲ့အတွက်ကြောင့်သူ့ကိုအရင်ဆုံးကျွန်တော်တို့ကဖြတ်ရမှာပေါ့နော်ဖြတ်ဖို့အတွက်ကြတော့ f တဲမှာရှိနေတဲ့ delete ဆိုတဲ့ function ကိုခေါ်မှာပေါ့နော်ဆိုတော့ဒါပြီးတော့ကျွန်တော်တို့က parcel name လောက်ရမှာလဲဆိုရင်တော့ကျွန်တော်တို့ဖန်တီးလက်လက်ဒီ temp file ပေါ့နော်အဲ့ဒီ temp ကိုကျွန်တော်တို့က rename to လို့ခေါ်တဲ့ function သုံးပြီးမှာပေါ့နော်temp temp rename to ဆိုပြီးတော့ function တော့ function ခေါ်မယ်အခု rename to ဆိုတဲ့ function ကကျွန်တော်တို့ကပယ်နာမည်နဲ့ပေးမှာလဲဆိုရင်တော့ student.txt ဆိုတဲ့အကြောင်းမလို့ကျွန်တော်တို့ကအခုဖန်တီးတဲ့ f ပုံစံနဲ့ f ပေါ့နော် f ဆိုတဲ့ object ကိုထည့်ပေးလိုက်မယ် f ဆိုတဲ့နာမည်အတိုင်းပေးမှာပေါ့နိဟုတ်ပြီအဲ့ဒီပုံစံအတိုင်းဆိုရင်တော့ကျွန်တော်တို့ file ကို delete လုပ်မယ်ပြီးတော့student.txt အနေနဲ့ဘာလုပ်မှာလဲဆိုရင်တော့ rename ပြန်ပြီးမှလုပ်မယ်ဆိုရင်ကျွန်တော်တို့က id number 2ဖြတ်လိုက်မယ်ဆိုရင်တော့ student number student.txt ထဲမှာ id number 2နဲ့ပတ်သက်တဲ့ information တွေပျောက်သွားမှာပေါ့เนาะအဲ့တော့ file handler ကိုနောက်တစ်ခါဘာလုပ်မှာလဲဆိုရင်တော့ combine ထပ်လုပ်မယ်ဟုတ်ပြီအဲ့ဆိုရင်တော့ကျွန်တော်တို့ကဒီနားလေးမှာတခုတော့လိုသေးတယ်ဒီ fw.course နဲ့ sc.close ကိုကျွန်တော်တို့ကအပေါ်တင်ပေးရမှာပေါ့နော်ဟုတ်ဘူးဆိုရင်သူက scanner ကလည်းပဲဒီအောင်တုံးပြူနေတယ် file writer လည်းဒါပဲတုံးပြူနေတော့သူတို့နှစ်ခုကိုဖြတ်တာတွေ rename လုပ်တာတွေလုပ်လို့မရဘူးပေါ့နော်အရင်ဆုံးပိတ်ပြီးမှပဲဖြတ်တာတွေ rename လုပ်တာတွေလုပ်လို့ရမှာပေါ့နော်ဟုတ်ပြီပြောင်းလာတော့နောက်တစ်ခါပြန်လောက်အောင်ပါလေအဲ့တော့ခုကျွန်တော်တို့က file handler ကိုပဲပြောင်းလာရတယ်ပြီးရင်တော့အဲ့ဒီနေရာလေးကိုတွားမယ် delete student ဆိုတာလေးကိုဖွင့်မယ်ပြီးရင်တော့ delete by id ရေးမယ်နောက်ပြီးတော့ number 2ကိုရေးမယ် enter ခောက်လိုက်မယ် file နဲ့ဝင်ကြည့်မယ် temp file တော့မရှိတော့ student.txt ကိုဖွင့်မယ်မောင်မောင်ဆိုအော် sorry id number 2ကတော့ဖြတ်ပလိုက်ပြီပေါ့လေမရှိတော့အဲ့ဒီပုံစံအတိုင်းနဲ့ကျွန်တော်တို့ကဘာလုပ်လို့ရတယ်လဲဆိုရင်တော့ id number နဲ့ဒီ data တွေကိုဖြတ်လို့ရတယ်ဟုတ်ပြီအဲ့ဆိုရင်တော့တကယ်လို့ဒါသူတို့ကနေပြီးတော့ delete by student name ပေါ့နော်နာမည်နဲ့ဖြတ်ပါမယ်ဆိုတဲ့ဥပမာမောင်မောင်ဆိုမောင်မောင်ပေါ့လေနာမည်နဲ့ဖြတ်ပါမယ်ဆိုတဲ့အရာလေးရွေးခဲ့မယ်ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့နာမည်တွေကိုတိုက်ပြီးမှဆေးရမယ်နာမည်တူတယ်ဆိုရင်တော့ဘာလို့မှာလဲဆိုတော့ဖြတ်မယ်ဆိုတဲ့ program ကိုကျွန်တော်တို့ကရေးရမှာပေါ့နော်အဲကြောင့်ကျွန်တော်တို့အောက်မှာ system.out.println enter name the list ဆိုပြီးတော့နာမည်ထည့်ခိုင်းမယ်အဲ့တော့ name of student you want to the list ရှင်းတော့ရှင်းလုံးပါတယ်ဒီလိုင်းပဲထားလိုက်တော့မယ်ပြီးရင်တော့ကျွန်တော်တို့က scanner ဆိုပြီးတော့ object တစ်ခုထပ်ပြီးမှဒီစောင့်မယ်ဆိုပြီးမှ string name ပို့ယူมาပေါ့လေstring name ဆိုပြီးတော့ scs.next line ဆိုပြီးမှ
นามเอกตาวในมาบ่เนาะนอกพี่รอจนเราก็ final เทมาเตลิสโซโซเดนอกแท้ function ดีนามเออไดมั้ยทับไปมายีมั้ยตัวเยพารามิเตอร์ก็ตอ integer ไม่เข้าไปเนี่ยเราก็ method over loading ก็ดองไปมา string number ที่กูเล็กขันไปไหนเนี่ย delete function ตัวกูทับไปมายีมาบ่เนาะไอ้ดิไดที่ function ကို copy ตัวไปส่วนไอ้ดิมาส่วนเราก็นอกตัวกูทับยีบูเข้าน่ะบ่เนาะ if so ไปมาဒီကနေပြီးတော့ true ကို return ပြန်လာမယ်ဆိုရင် system.out.print နဲ့ delete successful ပေါ့เนาะအဲ့လိုမျိုးထုတ်ပေးမယ်မဟုတ်ဘူးဆိုရင်တော့ delete is not successful ပေါ့เนาะ if as မဟုတ်ဘူး false ကို return ပြန်มาဆိုရင်တော့ဒီမှာ error ထည့်လိုက်မယ်not successful ဆိုတာလေးထည့်ပေးမယ်အဲ့တော့အခုအောက်မှာလည်းဒီတိုင်းပဲလုပ်ချင်တော့ဒီ if ကို copy ကူးလိုက်မယ်ပြီးတော့ဒီနားလေးမှာအစားထိုးမယ်ပြီးကျွန်တော်တို့အခု id မဟုတ်တော့ဘူးဘာလဲဆိုရင်တော့နာမည်ဖြစ်မယ် name ဆိုတာလေးပေါ့เนาะဆိုတော့ကကျွန်တော်တို့က delete name ဆိုပြီးတော့ delete လို့ delete က successful ဖြစ်တယ်ဆိုရင်အဲ့လိုမျိုးထောက်ပေးမယ်မဟုတ်ဘူးဆိုရင်တော့ not successful ဆိုတာလေးထောက်ပေးမယ်နောက်ပြီးတော့အောက်မှာပေါ့လေ invalid number ရဲ့အောက်မှာဒီတရားလေးကိုရက်နေလိုက်မယ်ဟောပြီးအဲ့ဆိုရင်တော့ကျွန်တော်တို့ကအခု delete ဆိုတဲ့ function ကို final ထဲမှာထည့်ရရမယ်ယူမဲ့ parameter ကတော့ string number ဖြစ်မှာပေါ့နော်ဒီကိုပြန်သွားပြီးเนาะဒီပေါ်မှာပဲကျွန်တော်ရေးလိုက်တော့မယ် publish boolean ကိုပဲ return ပြန်ပေးမယ်နာမည်ကတော့ delete ပဲဝင်လာမဲ့ parameter ကတော့ string ဆိုပြီးမှနာမည်ဖြစ်မယ်ပြီးเนาะ try ဆိုပြီးတော့ file တစ်ခု temp file တစ်ခုပေါ့လေခုနတိုင်းပဲဒီစောင့်မယ် file temp.txt ပေါ့เนาะဆိုဒီမှာ temp file တခုဖြန်မယ်အဲ့ဒီ temp ကို whole file တခုအနေနဲ့ဒီစောက် create new file ဆိုတဲ့ function ခေါ်မယ်ပြီးတော့ file writer ကကျွန်တော်တို့က fw ပါပေးလိုက်တော့မယ်ကျွန်တော် fw ကရှေ့ပြီးသားပေါ့နော် new file writer ဆိုပြီးတော့ temp file ကို write လုပ်မယ် append mode ကိုလည်းပဲ true ပေးမယ်ဒါကျွန်တော်တို့က finite ဖြန်တီးလိုက်တယ်အဲ့ဒီ file ထဲမှာ data တွေကို drop မှာ write လုပ်မယ်ဆိုပြီးမှကြီးညာလိုက်တယ်ပြီးရင်တော့ file equal to new file ပေါ့နော်ဒါမှဒီမှာကျွန်တော်တို့ကနာမည်နဲ့မညွှန်းချင်တဲ့ရတာပေါ့နော်အခုကျွန်တော်တို့ဒီရလာတဲ့နာမည်ကိုဘယ်ထဲမှာတင်ထားပြီးသားလဲဆိုရင် path ဆိုတဲ့ဒီ variable ထဲမှာတင်ထားပြီးသားဆိုတော့ဒီ variable ကိုခေါ်လိုက်ရတယ် scanner sc နဲ့ပဲအခုကျွန်တော်တို့က scan ဖတ်ချင်တဲ့ file ကိုထည့်ပေးမယ်ပြီးတော့ကျွန်တော်တို့ကနေပြီးတော့ဘာလုပ်ရမလဲဆိုရင်တော့ header ကို copy ကူးရမယ် append sc. neckline ပေါ့နော် append ပြီးတော့ backslash n လေး copy header copy ကူးပြီးတော့ပြီးဆိုရမယ် y နဲ့ looping ပတ်မယ် sc. hasneck ပေါ့နော်အဲ့တော့ကျွန်တော်တို့ဆက်ရမှာကဘာကိုဆက်ရမလဲဆိုရင်တော့ဝင်လာတဲ့ဒီ next line နဲ့ခေါ်လိုက်တဲ့စာကြောင်းအထဲမှာရှိနေတဲ့နာမည်ပေါ့လေအဲ့ဒီနာမည်နဲ့ကျွန်တော်တို့ထည့်ပေးလာလိုက်တဲ့ဒီ name နဲ့တူတလားဆိုတာစစ်မယ်တူမယ်ဆိုရင်တော့မ copy မကူးဘဲနဲ့ကြော်ရမယ်မတူဘူးဆိုရင်တော့ copy ကူးလိုက်မှာပေါ့နော်အဲ့လိုမျိုးပုံစံနဲ့ရေးချင်တဲ့ရေးချင်တဲ့အတွက်ကြောင့်မို့စာကြောင်းတစ်ကြောင်းမှာရှိနေတဲ့နာမည်ကိုခေါ်ချင်တယ်ယူချင်တယ်ဆိုရင်ကျွန်တော်တို့မှာအရင်တော့ကက် name လို့ခေါ်တဲ့ function တစ်ခုရေးဖူးတာပေါ့နော်အဲ့ဒါပဲမှာရေးဖူးတာလဲဆိုရင်တော့ no register.java ထဲမှာရေးဖူးတယ် private get name ဆိုပြီးမှ sorry register.java ထဲမှာမဟုတ် authentication ဖြစ်မှာပေါ့နော် authentication.java ထဲမှာ get name ဆိုတဲ့ function တစ်ခုရှိတယ်အတိအကားကတော့ကျွန်တော်တို့ဒီ define ကို copy ဒါကို copy ကိုလိုက်မယ်ပြီးတော့ final အထဲမှာ delete
นี่ยเราซีบีเอ็นเนี่ยบ่เนาะลาบีมาคอปี้เพสต์ลงเลยไหมพอบีอ่ะก็อคูจันเรานั่นหมายอยู่ที่เนี่ยไฟล์มาบ่เนาะที่มาส่วนเราว่าลูปิงก็เป็นเชิงปัตตาเลยส่วนที่เชิงไม่ปัตตาละป้าเจ้าเนี่ยส่วนเนาะเราไอ้ที่ปัตมาไอ้ที่ไฟล์มาตรงอ่ะน้องนั่นหมายปัตมาส่วนเนี่ยมาชี้นี่เลยอคูจันเรา student of THD ก็พูดในเนี่ยมานั่นหมายก็ตุ๊ดยาเนี่ยมาชี้นี่แต่ตัวเจ้ามโน get name สุดาเลยก็ไม่ไม่เข้าไปเนี่ยเนาะทูปยาวมาบ่เนาะทูปยาวมีมา control s massive ไหมพี่เนาะเราว่านี่พี่เราบาลว่ามาเลยส่วนเนาะดีเราสตริงส่วนพี่มา s underscore temp ส่วนพี่เรา s t dot next line ส่วนพี่มาพอมาสอง line ก็อยู่ได้เด้พี่เราไอ้ที่ line มาชี้นี่เด้นั่นหมายว่าเราว่าเท่าว่ามาส่วนจะมาลุs name โลเป็นนามะไปเลยมั้ย s name ဆိုပြီးမှာကျွန်တော်တို့ get name ပေါ့เนาะအခုကျွန်တော်တို့ရေးလိုက်တဲ့ get name ဆိုတဲ့ function ကိုခေါ်မယ်ပြီးတော့ temp ဆိုတာလေးကိုထုတ်ပေးမယ်ဟော temp ဆိုတော့sorry temp ဆိုတော့အခုကျွန်တော်တို့ neck line ကနေပြီးတော့ဖတ်လို့ရတဲ့ s temp ပေါ့เนาะအဲ့ဒီ s temp ဆိုတာလေးကိုအဲ့ဒီစာကြောင်း line ပေါ့လေစာကြောင်း line ကိုထည့်ပေးမယ်သူကနေပြီးတော့စာကြောင်း line ထည့်ပေးလိုက်တယ်ထည့်ပေးပြီးတာထည့်ပေးပြီးတော့ power return ပြန်လာပေးတယ်လဲဆိုရင်เนาะအဲ့ဒီနာမည်ပေါ့လေနာမည်ကို return ပြန်ပေးတယ်အဲ့ဒီနေရာမှာတော့တခုတော့ပြင်ဆင်ရှိသေးတယ်get name မှာပေါ့เนาะနောက်တော့ကတတိယနေရာကစပြီးမှယူมาဖြစ်တဲ့အတွက်ကြောင့်မလို့အပေါင်း1ပေါ့เนาะ comma လေးကိုဖြုတ်ချင်တော့ကျွန်တော်တို့ substring ဆိုတဲ့နေရာမှာ first index ကို1ပေါင်းပေးရမှာပေါ့เนาะဒါလေးတခုကြံမယ်ပြီးတော့ဟုတ်ပြီအဲ့ဆိုနာမည်ရလာပြီဆိုရင်ကျွန်တော်တို့ကစစ်ကြည့်ရတော့မှာပေါ့လေ s name ဆိုတဲ့အခုဒီနာမည်နဲ့ EQUAL is square ဆိုတဲ့ function ကိုတောင်းပြီးမှ user တွေကနေပြီးတော့ဖြတ်ချင်တဲ့နာမည်နဲ့တူတလားဆိုတာကိုစစ်ကြည့်တယ်။တူမယ်ဆိုရင်တော့ကျွန်တော်တို့ကကြော်လိုက်လို့ရပြီ။ဘာမှမလုပ်တော့ဘူးပေါ့နော်။မတူဘူးဆိုမှပဲပါလို့မှလည်းဆိုရင်တော့ FW ကနေပြီးတော့ append mode ကိုတောင်းပြီးတော့အခု sc.next line တော့မဟုတ်တော့ဘူး။ကျွန်တော်တို့က temp string ပေါ့လေ။เนาะพอมาพัดทาพี่ดาဖြစ်တဲ့အတွက်ကြောင့်မလို့ဖတ်လိုက်တဲ့ဟာကို append လုပ်မယ်ပြီးရင်တော့ new line ကို append လုပ်မယ်ဟုတ်ပြီအဲ့ဒီ tp သွားပြီဒီ while loop ပြီးတာနဲ့ကျွန်တော်တို့ကဘာဖြစ်ရမှာလဲဆိုရင်တော့အခုကျွန်တော်တို့ဖြတ်လိုက်တဲ့နာမည်ကလွဲပြီးတော့ဂျန်တဲ့ file ဂျန်တဲ့ data တွေအားလုံးက temp file ထဲမှာရောက်သွားမှာပေါ့เนาะရောက်သွားမှာဆိုတော့ဒီ while loop ရဲ့အဆုံးမှာကျွန်တော်တို့က file ကိုclose လုပ်မယ် scanner ကိုလည်းပဲ close လုပ်မယ်နောက်ပြီးတော့ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုရင်တော့ဒီနာမည်ပြန်ပေးရမှာပေါ့လေဆိုတော့အရင်ဆုံးနာမည်မပေးခင်မှာ file ပေါ့เนาะသူ့ကို delete ဆိုတဲ့ function ခေါ်ပြီးတော့ဖြတ်မယ်နောက်ပြီးတော့အခုကျွန်တော် temp ဆိုတဲ့ဒီနာမည်နဲ့ဖန်တီးလိုက်တဲ့ file ကို rename to ဆိုတဲ့ function တောင်းပြီးတော့file ဆိုတဲ့ object အတိုင်းနာမည်ပေးလိုက်မယ်ပြီးရင်တော့ true to return ပြန်ပေးမယ်ဒီနားလေးမှာတော့ try နဲ့ guess နဲ့ဆိုတော့ try ပဲ ear တွေတဲ့ guess ကတော့အောက်မှာရေးရမှာပေါ့နော် catch ဆိုပြီးတော့ exception e ဆိုပြီးတော့ b เนาะ return false ဟောဒီအဲ့ဆိုရင်တော့ကျွန်တော်တို့အခုdelete ဆိုတဲ့ function ခေါ်တယ်နာမည်ထည့်လာခဲ့မယ်ဆိုရင်တော့ data ပေါက်အဲ့ဒီနာမည်အတိုင်းအဲ့ဒီနာမည်နဲ့ရှိနေတဲ့ data ကတော့ဘာဖြစ်ရမှာလဲဆိုရင်တော့ဖြတ်ပြီးဒါဖြစ်သွားမှာပေါ့เนาะဟောဒီအဲ့ဆိုရင်တော့ဒါလေးကို combine လုပ်ပြီးမှကျွန်တော်တို့အခုရေးလိုက်တဲ့ function လေးကတော့အကောင်းအောင်အလုံးလုံးတလားမလုပ်ဘူးလားဆိုတာလေးကိုတစ်ချက်စစ်ကြည့်မယ်Java C နဲ့ Java C နဲ့ delete student လေးကိုဖြတ်မယ် sorry delete student လေးကို combine လုပ်မယ်နောက်ပြီးတော့ add နားလေးကိုပြန်သွားမယ်နောက်ပြီးတော့ကျွန်တော် delete student ပေါ့เนาะ delete student.exe လေးကိုဖွင့်မယ်အခုကျွန်တော်တို့ ID တွေကတော့ဖြတ်လို့ရတာအဆင်ပြေတယ်အဲ့ဒါပေမဲ့ကိုတော့ကျွန်တော်ကကျောင်းသားကတက်ရောက်တယ်ရှိတော့တိတ်အဆင်မပြေဘူးနောက်တရားတော့ထပ်တိုးရအောင်လက်လာပဲတိုးတယ်
student ใน class กูจารอ grade กูจารอโอเคเนี่ยตัวลาบีตรงอย่างเราเทเลเมนอกที่เราก็ Davis class 7 Aaron Grace Subasu ตัวเลขอีลุทาเลเมก็สวยไฟเนี่ยมา student เนี่ยมาเจ้าหน้าต้องยาวชีพี one two three เออเอาคู่จีนอันนั้นเป็นต้องบอกเนาะ David สุราลีพี่เอ็มส่วนนั่นเป็นเฉพาะจีนไหม Davis for เนาะThe list student EAC ก็พูดมาเอาคู่เฉียงก็ number two ก็ยืมมา name of student to the listDAVIS ใช่ไหมแอนนาเข้าเดทเลสเซฟฟูลรอปอลาบีให้ต่อนอร์โคไฟเนมาวินจีเมย์สตูเดนต์ .hd เดมาโอเคเดลิสตูเดวิสก็รับเปล่าด้วยบ่อยนอร์เดลิสเล่าตานั่นแม่เนี่ยเดลิสเล่าตาแล้วสิมีตัวบีเอาบีเอสไปนอร์จนอร์โคล้อเซเดลิสลีการ์โรสตัวต่ออีกูแบบพิจารณาสุ่ยเนาะสิมีตัวบ่อยเลยไอ้เดนี่อามานอร์นอร์เธอจะคูรอเราเปลี่ยนชื่อนาเลสุยที่มาบอกหน่อยนะลูกอะไฟล์โกตันเล่าเดรนิมเล่าเดสุยเนี่ยมาตัวด้วยโดคิวเมนต์มาพอพิจารณาเอ๋ยตันเล่าตัดสับสับฟูพิจารณาสุยเนาะทรูทรูโกรแทนเปลี่ยนไปแล้วบอกเลยสับสับฟูมาพิจารณาสุยเนาะฟอร์สโกรแทนเปลี่ยนไปมาบอกเนาะอารมณ์อยู่ในสุยเนาะนาลูกอะปมมันสุยที่อันนี้พี่รอไฟล์อดีตที่สิ้นปีเลยอดีตที่สิ้นปีท้ายแม่ที่มาฟอสกูร์แทนเปลี่ยนลาบีส่วนไหนเลยว่าจินตัวว่ามาเอามีบุรีมาเอามีเป็นแม่และที่มาป้ามันเล่าผู้แล้วที่มีว่าส่วนจินตัวก็เลยไปแต่เล่นเล่าตามาเอามีบุส่วนไหนฟอสกูร์แทนเปลี่ยนไปยามไหมรันเองเล่าตามาเอามีบุส่วนไหนฟอสกูร์แทนเปลี่ยนไปยามไหมส่วนแต่เราจะเอาบุรีที่อะไรกูบอกเนาะ if ส่วนพี่มา not บอกเนาะบอกมาแทนไปไหมแต่เกล้าตาแต่เล่นเล่าได้เนี่ยมาฟอสกูreturn เปลี่ยนละมั้ยส่วนเราก็ตะคาได้เว้ย return false ออกไปมาเราเลยไป false ก็ return ตะคาได้เปลี่ยนไปเลยมาป่ะเนาะเรา true ก็ return เปลี่ยนเนาะอย่านี้ใส่ยิ้มมั้ย not rename เล่าตาแล้วเว้ยอสิไม่เปลี่ยนรู้ส่วนเนาะ return false ป่ะเนาะพี่รอทีนคู่ก็ copy กูมั้ยอะคู่เราก็ไปได้มาเลยส่วนเนาะID เนี่ยဖြတ်တဲ့ထဲမှာပေါ့လေနောက်ထဲကျွန်တော်တို့အပေါ်မှာနာမည်နဲ့ဖြတ်တဲ့ထဲမှာလည်းပဲဒီနာမည်ကိုဒီ file ကိုဖြတ်တာနဲ့ rename လောက်တာနဲ့ကို true နဲ့ false နဲ့ကိုစပြီးမှအခြေအနေပေါ်မူတည်ပြီးမှ return ပြန်ပေးမဲ့ program လေးစိုက်ရရမှာပေါ့နော်ဟုတ်ပြီအဲ့ဆိုရင်တော့ java c နဲ့ file handle.java ကို combine ထားလို့မယ်โอเคပါပြီအဲ့ဒီတော့အခုကျွန်တော်တို့နောက်ထဲ the list studentก็แล้วอศีไปรอบีนอกสมอนี้เนี่ยเรานอกตะคาสร้างจิมั้ยอะยังซ้อม student เดียวแล้วทับแท้มั้ย as student ဆိုแล้ว function eac ကိုခေါ်มั้ยนามကိုจ่าတော့ทွန်းทွန်း class ก็30ဆိုပါဆို grade ก็တော့ b recall 96 yes b เนาะအခုကျွန်တော်တို့ကပယ်ထိပ်ပြီးသွားပြီလဲဆိုရင်တော့ဒီ student management ကိုခေါ်တဲ့အခါမှာ the list student လေးကိုရေးမယ်ဆိုရင်ကျောင်းသားတွေကို ID နဲ့ဖြတ်မှာလား name နဲ့ဖြတ်မှာလား ID နဲ့ဖြတ်မယ်ဆိုရင် ID number ရိုက်ခိုင်းလိုက်မယ် name နဲ့ဖြတ်မယ်ဆိုရင်တော့ name ပေါ့နော်နာမည်တိကျရရမယ်ထွန်းထွန်းပေါ့နော်ဒီကလို့နာမည်ဟောဒီမှာကျွန်တော်တို့တခုတော့လိုသေးတယ်နာမည်ကတယောက်မှမရှိဘူးဆိုရင်ပေါ့လေကျွန်တော်ဖြတ်ချင်တဲ့နာမည်ကတယောက်မှမရှိဘူးဆိုရင်ဥပမာအခုဆိုရင်လည်းကျွန်တော်ဖြတ်ချင်တဲ့နာမည်တယောက်မှမရှိလဲပဲသူက delete successful ဆိုတာလေးပါဖြစ်လာလဲဆိုပေါ်လာပါတော့အဲ့ဒါတော့တိတ်ပြီးမှအဆင်မပြေဘူးပေါ့လေအခုကျွန်တော်ကနာမည်ကရှိနေလို့ဒါ delete successful ပေါ်တယ် file ထဲမှာလည်းအခုနကျွန်တော်ထည့်လိုက်တဲ့ထွန်းထွန်းဆိုတာမရှိတော့ဘူးအဲ့တော့ခုကျွန်တော်တို့ကစိုက်ရရမှာတခုကြံနေသေးတယ်အဲတကယ်လို့ဒါကျွန်တော်တို့ကအပေါ်မှာပေါ့နော် boolean ဆိုပြီးမှ hasอันนั้นสกูลนี่เนี่ย student first ဆိုပြီးမှจောင်းหน้าရှိတလားပေါ့เนาะအဲ့ဒီဖြတ်ခြင်းတဲ့နာမည်နဲ့จောင်းหน้าရှိတလားဆိုတာဆက်ပြီးမှရေးရမှာပေါ့เนาะจောင်းหน้าရှိခဲ့မယ်ဆိုရင်ကျွန်တော်တို့ကဖြတ်လိုက်မယ်အဆင်ပြေတယ် true ကို return ပြန်ပေးမယ်จ
จ้าหน้าไม่ชีบุสุยเนาะ fourth กูจะเชิญ return เปลี่ยนไปมาบ่เนาะไอ้เจ้ามาลูเอามาจันทร์ลูกาดีเชนีเอียสุยเนาะพัดเดะพี่เจ้าหน้าชีแค่ไม่สุยตัวนี้พี่ดีเทลเวลามาบ่เลยตัวนี้แบบพัดเชนีเจ้าหน้าเนี่ยชาเลได้เจ้าหน้าดูแลสุยดีเทลยาวหลายไอ้เราจันทร์ลูกาดีมาบ่เนาะเจ้าหน้าชีไปพิจารณาเจ้ามาลู has students ตัวเล็กโก true ไปไหมไปเนาะไอ้ที่นี่มาบ่เนาะ return to go ตายไม่เปลี่ยน return to ใช่ไหมอารมณ์อยู่ไม่เยี่ยมเลยเนี่ยแต่เกลือตาเจ้าหน้าก็ชี้เด็ดสุดเนาะเราคู่ to go return เปลี่ยนไปไหมเจ้าหน้าไม่ชี้ผู้สุดเนาะ return force go return เปลี่ยนไปไหมอารมณ์อยู่ force go return เปลี่ยนไปไหมส่วนตัวนี้ไปรอdelete student ก็หนีไปแล้ว fourth ก็ return เปลี่ยนละเรื่อยจ้ามะ delete not successful ตัวสาตาเล่ปอล่ะบ่เนาะสาตาเล่ปอล่ะมาบ่เลยเออ delete เนาะอะคือเราตาเล่โก combine เปลี่ยนละออกมาพี่แล้วเรา delete student ตัวเล่โกพ่นมั้ยname เนี่ย delete ลงมั้ยอะคือเราไม่ใช่ได้นามเลยบ่เนาะ davis ก็ไม่ใช่ผู้ဖြတ်ပြီးတာဖြစ်တယ်จ้ามะလို့ not successful ဆိုမှာပေါ်လာတယ်ဟုတ်ပြီเนาะအဲ့ဒီတိုင်းကျွန်တော်တို့ဖြစ်ရမှာပေါ့လေဟုတ်ပြီအဲ့ဆိုရင်တော့အခုကျွန်တော်ဒီဗီဒီယိုတင်ခန်းစာလေးကိုဒီမှာပဲရက်လိုက်မယ်ကျွန်တော်နောက်ထပ်ဗီဒီယိုတင်ခန်းစာမှာကျွန်တော်ကြံရှင်းနေသေးတယ်ဒီလောက်ရမယ် project တွေကိုထပ်ရရမယ် project တွေကိုရေးမှာပေါ့နော်ဟုတ်ပြီအားလုံးကိုကျေးဇူးတင်ပါတယ်